မတီဘူးရတလာရင်ကြည့်ရှုနေကြပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရဲမှာကျင်းပပြုလုပ်လျက်ရှိတဲ့ပွဲမျိုးအခမ်းအနားမျိုးတို့ရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ဝင်းကျေစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမှာကတော့ရန်ကုန်မြို့ Jasmine Palace Hotel မှာကျင်းပပြုလုပ်တဲ့ပတ်ကားဆင်ရွှေရတနာဆောင်ရဲ့230ပြည့်အထိမ်းမှန် The Garden of Love လို့အမည်ရတဲ့ဒီ Jewelry Wedding Show တစ်ခုကျင်းပခြင်းအခမ်းအနားကြောင့်ရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ပရိသတ်များအားလုံးပဲဒီကနေ့အခမ်းအနားမျိုးများဆုံးလင်းသွားသိရှိနိုင်စေဖို့အတွက်အခုလိုရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်လိုက်ပါကြည့်ရှုပေးကြပါအောင်ခင်ဗျာပရိသတ်များအားလုံးတို့ဒီကနေ့မှာဆိုရင်တော့ပတ်ကားဆင်ရွှေရတနာဆိုင်မိသားစုရဲ့230ပြည် The Garden of Love လို့အမည်ရတဲ့ Wedding Jewelry Show ကျင်းပခြင်းအခမ်းအနားကြောင့်ကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အဆိုပါ Wedding Jewelry Show မှာဆိုရင်တော့ပတ်ကားဆင်ရွှေရတနာဆိုင်မှာနောက်ဆုံးပေါ်လက်ဝှေ့ကြောက်မြက်ရတနာများကို The Garden of Love ဆိုတဲ့နာမည်အတိုင်းတဘာဝဆန်တဲ့တောတောင်အလှတရားများကြားမှာအတောက်ပါဆုံးစီချဲပြတာက Jewelry Show တစ်ခုအဖြစ်ခန်းခန်းနာနာတင်ဆက်ပြတာပြီးခဲ့ကြတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီကနေ့ကျင်းပတဲ့ The Garden of Love Wedding Jewelry Show ကိုကျင်းပတဲ့တာဝန်ရှိသူတူရဲ့စကားသံများကိုလည်းအခုလိုကြားသိခွင့်ရခဲ့ပါတယ်ကဲပါရှင်ညီမကကိုဝယ်ရင်တစ်ခုလုံးမယ်ဆိုဘယ်လိုလုပ်ချင်လဲလို့စဉ်းစားလိုက်တော့ garden တစ်ခုမှာဆို romantic ဖြစ်မယ်လို့ထင်လို့ garden of love လို့ခေါ်လိုက်တာပါရှင်ဟုတ်အခုဆိုရင် wedding season လည်းရောက်တော့မယ်ဆိုတင်းကျွတ်ပြီးရတယ် wedding invitation တွေကစလာပြီဆိုတော့ဒီချိန်မှာဆို wedding တစ်ခုကို attend လုပ်ရမယ့်လူတွေကလည်းအရေးကြီးရယ်လေအဲ့တော့ပကားရဲ့ဧည့်သည်တွေအကုန်လုံး wedding တစ်ခုတက်မယ်ဆိုရင်ဘယ်လိုမျိုးဝတ်ဆင်ရမလဲဆိုတော့ပြကြင်လို့ပါရှင်ဟုတ်ဒီနေ့ကတော့ဒီလိုပဲ wedding တစ်ခုကို attend လုပ်တာလည်းပါမယ်ပေါ့နော်ပြီးရင် wedding မှာအဖြူရောင် dress gown တွေနဲ့လည်းဘယ်လိုမျိုးဝတ်ဆင်ရမလဲဆိုတော့ပါရရှင်နှစ်မျိုးလုံးလည်းဝတ်လို့ရတယ်ပွဲတက်ကောယိုရင်ရင်လေးနဲ့လည်းဝတ်လို့ရတဲ့ပစ္စည်းတွေလည်းပါပါရရှင်။တင်းကျွတ်တော့ဟိုအစပက်ရှယ်ဂက်စ်တွေအတွက်တော့special discount တွေရောရှိရရှင်ဆိုင်ပါလေ။ဟုတ်ဟုတ်ကဲ့ပါရှင်။ပကားအမြဲအားပေးရတော့လည်းညီမတို့အများကြီးကျေးဇူးတင်ပါတယ်။ပကား230လောက်ရှိလာရဲဆိုတော့လည်းဒီဝယ်ယူအားပေးနေတဲ့လူတွေရှိလို့ရရတည်လာတာပေါ့နော်။ဟုတ်အဲပကားအားပေးရတဲ့လူတွေအကုန်လုံးကျေးဇူးလည်းတင်ပါတယ်ရှင်။လာရောက်လာပြီးတော့ဝယ်ဖို့လည်းဖိတ်ခေါ်ပါရရှင်။ဆက်လက်ပြီးအခမ်းအနားစီစဉ်များကိုဆက်လက်ကျင်းပရမှာအခမ်းအနားမှုမှာအခမ်းအနားစတင်ဖွင့်လှစ်ကြောင်းကြေညာခဲ့ပြီးပတ်ကားဆင်ရွှေရတနာဆိုင်ရဲ့ Founder and CEO ဒေါ်မူမူတပ်မှအဖွဲ့နှုတ်ခွန်းဆက်အမှာစကားပြောကြားပေးခဲ့ပါတယ်ပတ်ကားဆင်ရွှေရတနာဆိုင်နဲ့ပတ်သက်တဲ့သိရှိလိုများတို့ကို Founder and CEO ဒေါ်မူမူတပ်မှအခုလိုပြောကြားပေးခဲ့ပါတယ်ပကားရွှေဆိုင်ကိုလွန်ခဲ့တဲ့နှစ်ပေါင်း30ကတည်းကစပြီးတော့တည်ထောင်လာခဲ့တာပေါ့เนาะအဲဒီတော့အခုရွှေချစ်သူဖောက်တယ်ကြီးလေးရဲ့ဟိုအားပေးမှုတွေအကြောင်းပေါ့အခုလိုပကားရွှေဆိုင်ကြီးကဟိုတည်တန်းခိုင်မြဲပြီးတော့ဟိုဆက်လက်ပြီးတော့အောင်ပွဲခံလျက်ရှိပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ဖောက်တယ်ကြီးလေးကို honor လုပ်တဲ့အနေနဲ့ဒီပွဲလေးကိုကျင်းပရခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါပကားရွှေဆိုင်နေပြီးအခုဟိုဒီလာမှာပေါ့လေဟိုလက်ထက်လက်စွပ်တွေစိစားလက်စွပ်တွေလောက်ရမယ်အချိန်ကာလလေးလေးရောက်လာပြီဆိုရမ်းနဲ့လေတည်င်းကြွခံနေပြီဆိုတော့အဲ့ဒီအတွက်ကိုလည်းအထူးအစီအစဉ်လေးရှိပါတယ်နောက်ပြီးတော့ short ပေးတဲ့အစီအစဉ်လေးတွေလည်းရှိပါတယ်အခုဒီလိုမျိုးပွဲလေးလုပ်ပေးရခြင်းအဖြစ်ပေါ့လေဧည့်သည်တော်တွေနဲ့နွနွထွထွတွေ့ရတယ်စကားတွေပြောရတယ်သူတို့ tea buffet လေးတွေနဲ့ပေါ့နော်ခင်ခင်မင်မင်ရင်းနှီးနှီးလေးနဲ့ပေါ့လေသူတို့ပြန်ပြီးတော့ Jesus တုတ်ပြန်ခွင့်ရတယ်ကိုယ့်ရဲ့ Jesus ရှင်လေးဖြစ်တဲ့ဒီရွှေချစ်သူဖောက်တယ်လေးအပေါ်မှာကိုကနေပြီးတော့ပြန်ပြီးတော့ဂါရဝအမြဲတမ်းပြုချင်နေပါတယ်ဟုတ်ကဲ့ရှိပါတယ်ရှင်ဟိုအခုဒီတင်းချော့ကာလမှာဆိုရင်စိတ်ဆက်ချင်တဲ့လူလေးလက်ထက်ချင်တဲ့လူလေးပေါ့နော်မင်္ဂလာမောင်နှံလေးအတွက်ရောနောက်ပြီးတော့မိဘလေးအနေနဲ့လည်းသားသမီးလေးကိုလက်ဖွဲ့ချင်တဲ့ကိစ္စလေးအတွက်ပါအားလုံးစီစဉ်ပေးထားပါတယ်ဇင်းနှုံလည်းအသက်တာဆုံးဖြစ်အောင်ပေါ့နော်အထူးစီစဉ်လေးနဲ့ရောင်းချပေးနေပါပကားဆင်ရွှေနှံဆိုင်မှာအစဉ်တစိုက်အားပေးနေတဲ့ဒီရွှေချစ်သူဧည့်သည်တော်တွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့လေးလေးရဲ့ကျေးဇူးတွေကြောင့်ကိုနေတိုင်းထမင်းစားနေရတာလေလှူနေတန်းနေရတာလေနောက်ပြီးဒုက္ခတွေလေးကိုကယ်ဆယ်ပြီးတော့
လှူဒန်းနေရတာလေအားလုံးဟာအဲ့တဲ့တော်တွေရဲ့ကျေးဇူးတွေကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်မလို့သူတို့လေအားလုံးရဲ့ကျေးဇူးတွေကြောင့်ကျမတို့ကနှစ်ပေါင်း30တန်းတိုင်းရပ်တည်နေရတာပါ။အဲ့နာမှာတော့မြမရိုးရဝစားစင်ရင်မှုများနဲ့ပတ်ကားဆင်ရွှေရတနာဆိုင်မှာဒီဇိုင်းလက်ရာသင်းများပေါင်းစပ်ပြတာကြီပကားရဲ့လွတ်လပ်လပ်တဲ့လဝိယတနာဒီဇိုင်းများကိုအနောက်တိုင်းဝစ်စုံများဖြင့်ဆင်ရင်ပြတာကြီအည်သွေးတောက်ပါတဲ့ကြောင်းမြေရတနာဒီဇိုင်းများကိုအနီရောင်ပွဲထက်ဝစ်စုံများဖြင့်ဆင်ရင်ပြတာခြင်းတို့ဖြင့်ပကားဆင်ရွှေရတနာများအတွက်အဖိုးတန်လာတဲ့မှတ်တိုင်နေရတရဖြစ်စေခဲ့ပါတယ်ဒီကနေ့ပွဲကိုတက်ရောက်လာခဲ့တဲ့တိသန့်ရှင်ဟိန်းသိရဲ့အခမ်းအနားနဲ့ပတ်သက်တဲ့ရင်းနှင်းစကားသံများကိုလည်းအခုလိုကြားသိခဲ့ရပါတယ်တက္ကသိုလ်ကတော့ကျွန်တော်ဒီအရင်ရှေးကပေါ့နော်အလုံးလှုပ်လာခဲ့တဲ့ဟိုကျွန်တော်ပွဲပိုင်းခေါ်လာခဲ့တယ်ဆိုတော့ကျွန်တော်အခုဒီ jewelry wedding show ကိုကျွန်တော်ခေါ်တဲ့အတွက်ဖိတ်တဲ့အတွက်ကျွန်တော်လာပြီးတက်ရောက်ပေးရပါသူကတော့အရန်ကျွန်တော်ငငယ်လေးတည်းရလေဟိုတက္ကသိုလ်ဆိုတာအရန်ဟိုဘယ်လိုပြောနေရာတနေရာရလာခဲ့တဲ့ဟိုဆိုင်တစ်ခုဆိုတော့ customer care လောက်တာအရန်ကောင်းပါတယ်ပြီးတော့ customer ကိုဘာလိုအပ်လဲဘာလိုချင်လဲဆိုတော့သူတို့အထူးအောက်ဆုံးပေးနိုင်ပါတယ်ဟုတ်အာကောင်းပါတယ်အရင်တော့ကတော့ဟိုလိုချင်တဲ့လူတွေကဟိုကိုတိုင်ကိုဘယ်လိုပုံစံလဲလိုချင်တယ်ဆိုပြီးတော့ပြောရအခုကတော့တကယ်ဆိုင်တွေကတကယ်ဟို customer ရဲ့အတွက်တကယ်ကောင်းစားပြီးတော့အကောင်းဆုံးဒီဇိုင်းအသက်ဆုံးလုပ်ပေးတဲ့အတွက်ဟိုအချိန်မကုန်ပဲနဲ့ကိုလိုချင်တာကိုတန်းပြီးတော့ရနိုင်ပါတယ်ဟုတ်အာပတ်ကားမိသားစုကကျွန်တော်တို့ငငယ်ဟိုကျွန်တော်တို့ကြောင်းတက်ခရေကဟိုပတ်ကားကြော်ညာဆိုရလို့ရှိရင်ကျွန်တော်တို့အိမ်မှာကြည်ပြီးတော့ live ဆိုတချင်းကြော်ညာတွေ live ဆိုခဲ့ရတာဆိုတော့အာဒီဟာကတော့ထူးထွေပြီးတော့အများကြီးဆူတောင်းပြမလို့ပါပတ်ကားနေရာတနေရာရှိရဲ့အဲဆိုင်တစ်ခုပါဒီထက်ပို့ပြီးအတွန်းရှိပါစေဒီထက်ပို့ပြီးအောင်မြင်ပါစေလို့ကျွန်တော်ဆူတောင်းပေးပါခင်ဗျာတစ်ဆက်ထဲမှာပဲဒီကနေ့ကျင်းပါတဲ့ The Garden of Love Wedding Jewelry Show ဖြစ်မြောက်လာရေးအတွက်အဖက်ဖက်မှဝိုင်းဝန်းကူညီကြတဲ့တာဝန်ရှိသူအသီးသီးတို့ကိုအမတ်တရပန်းစီနာပေးအပ်ခြင်းမြင်ခဲ့ကတိတန့်ရှင်များရဲ့ဖျော်ဖြေမှုများနဲ့တင်ဆက်ခဲ့ပြီးအခမ်းအနားကိုအောင်မြင်စွာဖြင့်ပြီးမြောက်စေခဲ့ပါတယ်ပရိသတ်များခင်ဗျာဒီကနေ့ကျင်းပါတဲ့ပတ်ကားဆင်ရွှေရတနာမိသားစုရဲ့အနှစ်30ပြည့် The Garden of Love လို့အမည်ရတဲ့ Wedding Jewelry Show မှာဆိုရင်ကြွားရောက်လာတဲ့အပရိသတ်များအတွက်တက်တန့်ရောင်ချေ Lapal Diamond Argus Best Brand Lesso ဆွဲသည်နေစတဲ့ပတ်ကားရဲ့ကြောင်းမြတ်ဆင်ရွှေရတနာများကိုရောင်းချပေးခဲ့တာဖြစ်ပါကြောင်းဝါချုကာလာမောင်နှံများအတွက်သတင်းကောင်းပါတင်ဆက်ပေးရင်ဒီကနေ့အစီအစဉ်ကနေနှုတ်ဆက်ချင်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ